ဒါမှမဟုတ်အစီအစီပြားရုံးလို့ကဘုံကတောက်ဆိုတဲ့နေရာမှာရောက်ကြပြီမဲ့အထူးခွင့်ရေးတစ်ခုတင်တယ်ကြောင့်ဝင်ဝင်ပေးတာနဲ့သူကလည်းဝင်ပါမယ်မင်းကလည်းဝင်ရောက်ပြီးတော့လာတယ်ဘုဘလေးကလည်းအဲဟိုတောက်ခဲ့တယ်ဆိုတော့မင်းကကဲပြားပဲကဆောင်းနေရဟာတယ်ဘုံဘုံရှားမှာပေါ့တော့အဲကျောင်းပါလေအားလုံးကျောင်းပါလေဟုတ်ကဲ့အဲ့လိုမျိုးကဲပြားပဲကမင်းကရှောင်းလဲတဲ့လားတစ်ချက်ပြောဘုံဘု
ကျွန်တော်တို့ကတော့ဒီဘက်ရောက်ပြီးတော့ဆက်လက်ပြပြရမှာပေါ့။ဒီကုရှိတာကဒီကအဲငနေကတိုင်းဝန်းမှာပါပြောနေရရှိပါတယ်။ကျွန်တော်တို့တကယ်တော့ဒီဘက်ရောက်ပြီးတော့ဒီမှာပေါ့။ဒီကုရှိတာကဒီကအဲငနေကတိုင်းဝန်းမှာပါပြောနေရရှိပါတယ်။ကျွန်တော်တို့တကယ်တော့ဒီဘက်ရောက်ပြီးတော့ဒီမှာပေါ့။ဒီကုရှိတာကဒီကအဲငနေကတိုင်းဝန်းမှာပါပြောနေရရှိပါတယ်။ကျွန်တော်တို့တကယ်တော့ဒီဘက်ရောက်ပြီးတော့ဒီ